Hello, Mingla Batanya. Tinido, you know, Miss Widogo. Go come up. Don't want only a chicken and chong and you, you know, meow with your mother. Together, go get Massura, go get a brother to Cuba. Miss Widoma, Jimmy, a con to cook, go get a con to cook, she be so on it. Go get Maggo, sign the wagon, go get two digo, a don't have a yaw. Who, you know, go get Maggo, Pomoma, Blue Doma, Malaysia, you know, chicken lady, Jabby Bamakana. ကျွန်တော် Google Map ကိုဖွင့်လိုက်ပါမယ်ကျွန်တော်လောလောဆယ်တော့ကျွန်တော်ရဲ့ setting ကိုကျွန်တော်အင်္ဂလိပ်လိုရေးထားပါတယ်အခုကျွန်တော်လက်ရှိရောက်နေတဲ့နေရာတော့ပဲခူးတိုင်းပြည်ခရိုင်ရွှေတော်မြို့နယ်မှာဖြစ်ပါတယ်အဲကြောင့်ကျွန်တော်ဒီမှာ GPS ဆိုတဲ့ sign လေးကို GPS sign လေးကိုနှိပ်လိုက်တာနဲ့ကျွန်တော်လက်ရှိရောက်နေတဲ့ရွှေတော်မြို့နယ် location ကိုဖော်ပြပေးပါတယ်Google Map ကိုသုံးဖို့ဆိုလို့ရှိရင်ကျွန်တော်တို့လိုချင်တဲ့နေရာတွေဥပမာစားတောက်ဆိုင် ATM ဆက် Bank Gas Station အဲ့ဒါတွေစားတဲ့စားဖို့ဟာတစ်ခုနောက်ပို့သွားချင်တဲ့နေရာတစ်ခုကိုဘယ်လိုသွားရမလဲဆိုတာသိဖို့ဟာတစ်ခုအဲ့ဒါတွေမသိခင်မှာ Google Map ရဲ့အဓိကအခြေခံကြတဲ့ feature တွေကိုလည်းကျွန်တော်တို့နားလည်ထားဖို့လိုပါတယ်ဥမာပထမအဆုံးဒီမှာဒီစကရင်ပေါ်မှာဆိုလို့ရှိရင်မိတ်ဆွေတို့မြင်ရတဲ့ဟာကဒီညာဘက်အထက်တောက်မှာရေကန်ဘေးမှာခုံနေတဲ့ကျွန်တော်ရဲ့ပုံလေးအဲ့ဒါကျွန်တော်ရဲ့အကောင့်ပေါ့နော်အဲ့သူ့ရဲ့ဘေးမှာမိုက်ခရိုဖုန်းပုံလေးသူကတော့ကျွန်တော်တို့ဘလူးအတန်းနဲ့ရှာဖွေမလဲဥမာကျွန်တော်အဲ့ဒါလေးကိုနှိပ်ပြီးတော့ရန်ကုန်ကိုသွားတင်တယ်ဆိုရင်သူရန်ကုန်ကိုသွားမယ်လမ်းကြောင်းလေးကိုဖော်ပြပေးတယ်အဲ့ကျွန်တော်ရဲ့ profile ပုံလေးရဲ့အောက်မှာဒီစနုမကန်ကွက်လေးပုံစံမျိုးလေးလေယာပုံစံမျိုးလေးသူလောက်ထားပါတယ်အဲ့ဒီလေယာမှာဆိုလို့ရှိရင်ကျွန်တော်တို့ဘာတွေရှိသလဲကျွန်တော်တို့ဘာတွေပြည်တင်သလဲကျွန်တော်နှိပ်ကြည့်လိုက်ပါမယ်နော်ဥမာဆိုလို့ရှိရင်ကျွန်တော် map တိုက်ကဲ map dd ရဲ့ explore ရဲ့ mind map ကဲဆိုပြီးတော့ကျွန်တော်အားလုံးပေါင်းကက်တဂိုရီ၄ခုတွေ့ပါတယ် mind map တိုက်မှာဆိုလို့ရှိရင်အခုကျွန်တော်ကြည့်နေတာ default ကျွန်တော်ပုံစံမြင်ရတဲ့စနစ်ပုံစံမျိုးပါနော်ကျွန်တော်တို့အငယ်တုန်းကပထဝီမှာသင်ခဲ့တဲ့စနစ်ပုံစံမျိုးလေးပါအဝါရောင်နဲ့ပြထားတော့ရန်ကုန်မှန်းလေးအမှတ်နဲ့လမ်းဖြစ်ပြီးတော့အစိမ်းရောင်နဲ့ပြထားတော့ဘောလုံးဝင်ဖြစ်ပါတယ်ဒီမှာ home ဆိုတဲ့နေရာလေးမှာအိမ်ပုံစံလေးပြထားပြီးတော့ဒီအောင်သပြေရွှေတောင်ဆိုတဲ့ဟာလေးမှာအမျိုးသမီးတွေဈေးဝယ်တဲ့ bucket စနစ် bucket ပုံစံမျိုးလေးနဲ့ဒါဈေးဆိုင်ကိုပြထားပါတယ်အဲဒီနောက်မှာတော့ကျွန်တော်တို့ဒီလုံးချမ်းသာပကူရာဆိုပြီးတော့ဒီဓမ္မစက်ကပုံလိုလိုနောက်တစ်ခါအတော့ကကြောက်တယ်မှာပါတယ်ပုံလိုလိုပြထားပါတယ်ဒီအပြာနဲ့ပြထားတော့မြစ်ဖြစ်ပါတယ်ဒီမှာ AR river လို့ရေးထားပါတယ်အဲဒါကတော့သူ့ရဲ့အဓိကကြတဲ့ sign တွေပေါ့နော်လက္ခဏာတွေဒီမှာဆိုလို့ရှိရင်ကြီးကြမှာအဲကရင်ပုံလေးနဲ့ပြထားပါတယ် French Gate မှာဇွန်ခင်းလေးပြထားပါတယ်ဇွန်ခင်းကိုမြင်လာတဲ့ကျွန်တော်တို့ကစားတော့ဆိုင်ကရင်ကိုမြင်လိုက်ပြီဆိုတာနဲ့ဒါတက်ခိုကန်တုံမို့ hotel ဒီမှာမဟာကဖေးမှာဆိုလို့ရှိရင်ကော်ဖီကွက်လက်ဖက်ကွက်ပုံစံလေးပြထားပါတယ်။နောက်ဒီမှာဆိုလို့ရှိရင်အောင်မင်းကောင်ပတကူရာမှာဆိုလို့ရှိရင်ကျွန်တော်တို့ကချက်ကြောင်ပုံစံနောက်ဖျားကြောင်ပုံစံအဲလိုပုံစံမျိုးနဲ့ပြထားပါတယ်။ဒါကတော့ကျွန်တော်တို့ရေဘူးရမြင်ရတဲ့ဒီ Google Map ကနေပြီးတော့မူရင်းပထမပေးထားတဲ့ default ပုံစံဖြစ်တယ်။ဒီမှာဆိုလို့ရှိရင် NH2 National Highway Number 2လို့ရေးထားပါတယ်ခင်ဗျာ။နောက်တစ်ခုကဒီဘက်မှာဆိုလို့ရှိရင်ရွှေပြည်သာဆိုပြီးတော့ချင်းရှူပင်ပုံတံလေးပြတာပါတယ်ဒါဆိုလို့ရှိရင်ပြူဦးရင်ကိုပြောတာပါအဲတော့ကျွန်တော်တို့နောက်တစ်ခုသွားမယ်ဆိုလို့ရှိရင်နောက်တစ်ခုကတော့ satellite view ပါ satellite view ကတော့ကောင်းငင်ကနေပြီးတော့ကျွန်တော်တို့ကမ္ဘာမြေပြင်ကိုမြင်ရတဲ့ဒုရုမြင်ကွင်းပုံတံဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်အိမ်ပုံတံတွေကိုအိမ်ရဲ့အမိုးတွေကိုမြင်ရမယ်အဲဒီလမ်းကကတရလမ်းခင်းပြီးသားလားဒုရုမဟုတ်မြေသားလမ်းတက်တက်ပဲလားဆိုတာမျိုးကိုကျွန်တော်မြင်ရပါမယ်အခုကျွန်တော်အကျဲချက်ပြာနဲ့တပိုင်းနဲ့တည်းဒီလမ်းရဲ့မြင်ကွင်းကိုသေချာချာမြင်ရပါမယ်တချို့နေရာတွေမှာဆိုလို့ရှိရင်ကျွန်တော်တို့က satellite ကောင်းတဲ့ပုံမှန်မူတည်ပြီး internet ကောင်းတဲ့ပုံမှန်မူတည်ပြီးဖွံ့ဖြိုးတဲ့နိုင်ငံတွေဆိုလို့ရှိရင်သူတို့ရဲ့ပြတင်းပေါက်အနေအထားအထိကျွန်တော်တို့၃ဘီအနေအထားလောက်ထိကျွန်တော်မြင်ရပါတယ်ဒါပေမဲ့မြန်မာပြည်မှာတော့အဲ့လောက်ထိအောင်မြင်ရသေးပါဘူးအဲ့ကြတော့ဒါကဂျိုဘူးကနေမြင်ရတဲ့မြင်ကွင်းဖြစ်ပါတယ်ကျွန်တော်အဲမြေပုံကိုကျင်းချုံကြီးကြည့်လိုက်ပါမယ်အဲ့မှာကျွန်တော်တို့အေရဝီမြစ်ကြီးကိုမြင်ရပါမယ်စိမ့်ကြီးရဲ့စိမ့်ကြီးအများကြီးမြင်နေရတဲ့စိမ့်ကြီးရဲ့နေရာတဲ့တော်တော်အေရီယာကြီးများပြီးတော့
အစိမ့်နေတဲ့နေရာတွေကကျွန်တော်တို့လူနေမှုမျိုးပြဧရိယာတွေဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့နောက်တစ်ခုကိုသွားမယ်မတ်တိုင်မှာဆိုလို့ရှိရင်တာဝင်းကိုသွားမယ်တာဝင်းကတော့မြေမျက်နှာအတွင်းပြင်အနေထားလေးပေါ့နော်ဘယ်နာမြင့်နေဘယ်နာနှိမ့်တယ်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ပြည်မျိုးရဲ့အရှိဘတ်ဒီမှာနဝရေသရာရှိပါတယ်ပြည်မျိုးရဲ့အရှိဘတ်မှာဆိုလို့ရှိရင်မြေမျက်နှာအတွင်းပြင်လေးကအဲမြင့်နေရတွေ့ရပြီးတော့မျိုးနဲ့နှီးသွားလေးကတ်သွားလေးပုံစံမျိုးဖြစ်ရပါတယ်အဲဒါမျိုးလေးကျွန်တော်တို့သိရပါမယ်အဲကြတော့ကျွန်တော်လောလောဆယ်ကျွန်တော်ရဲ့ဖုန်းကိုအင်္ဂလိပ်စက်တင်ထားထားတဲ့အတွက်ကြောင့်မလို့ကျွန်တော်ဖုန်းကယူနီကုန်းမရတဲ့ဆိုမှုဒီမှာတရက်ကိုကျွန်တော်တို့မမှန်ကန်ကန်မမြင်ရပါဘူးအဲကြတော့ယူနီကုန်းသုံးတဲ့မိတ်ဆွေများအနေနဲ့ကိုကံမတ်မှာအင်္ဂလိပ်လိုရောမြန်မာလိုရောအတက်မြင်ရမှာပါမြင်ရမှာဖြစ်ပါတယ်ခင်ဗျာအဲ့တော့နောက်အောက်မှာကျွန်တော်တို့တွေ့ရတဲ့ဟာတွေကဘာလဲဆိုလို့ရှိရင်စဝိုင်းရဲ့မှာအဆက်ကလေးနဲ့နောက်လေးဘက် GPS ပုံလေးဖြစ်တယ်နောက်တစ်ခါဒီမှာအပြာနဲ့ပေါ်ပြထားတာကညာလေးအောက်လေးနေရဂိုးဖြစ်တယ်ကျွန်တော်တို့တနေရာကိုသွားတင်လို့ရှိရင်အိုက်ကဂိုးကိုနှိပ်ပြီးရှားမှာဖြစ်ပါတယ်ဒါကဘယ်ဘက်မှာကျွန်တော်တို့မီနူးလေးတွေ့ပါတယ်မီနူးမှာဆိုလို့ရှိရင် mind place ကဲ your time your contribution အောက်မှာ blah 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 ဆက်ပြီးတော့ပါပါတယ်အဲ့တော့ကျွန်တော်ပထမဦးဆုံးမဲဆွေတို့ညဝင်တင်တာက you are place ကျွန်တော်တို့ you are place ကိုသွားလိုက်ပါမယ် you are place ကိုသွားလိုက်လို့ရှင်အပေါ်မှာအဲကျွန်တော်တို့ menu လေးတွေအားလုံးပေါင်း6ခုတွေ့ပါတယ် label ရယ် save ရယ် following ရယ် reservation ရယ် visited ရယ် met ရယ်ဆိုပြီးတွေ့ပါတယ်အဲတော့ကျွန်တော်ပထမဦးဆုံးသွားမှာကဒီမှာကျွန်တော် home ပေါ့နော် home လို့ကျွန်တော်သွားလိုက်တာ ਨੇ ဒီတိုင်းနဲ့တဲ့ကျွန်တော်အိမ်နေရာကိုသူတို့ဖော်ပြပေးပါတယ်မဲဆွေတို့အနေနဲ့အစ်စ်လုပ်ခြင်း ਨੇဆိုလို့ရှိရင်ဒီဖုန်းနေရာမှာကျွန်တော်တို့အသစ်ထည့်လို့ရပါတယ်။ဥပမာပေါ့ကျွန်တော်ရှင်ဒီသားဖုန်းနေရာလေးကိုကျွန်တော်ပထမဦးဆုံးဖြတ်လိုက်ပါမယ်။ဥပမာကျွန်တော်ဟုန်းထည့်တင်တယ်ဆိုလို့ရှိရင်ဥပမာဆိုပါတော့ကျွန်တော်ကအားလုံးသိရတဲ့အတိုင်းပဲငါရန်ကုန်ကျွန်တော်လာပါရန်ကုန်လို့ကျွန်တော်ရိုက်ချလိုက်ပါမယ်။လာပါရန်ကုန်လို့ရိုက်ချလိုက်လို့ရှိရင်အဲကျွန်တော်အခုဗာတွေ့ရလဲဆိုတော့ဖျားလန် train station နောက်ဒီမှာ black band အဲထားတော့အဲကျွန်တော်ဒီဖျားလန် train station အားမှာကျွန်တော်နေတယ်ဆိုပါတော့ဖျားလန်မှတ်တိုင်မှာကျွန်တော်နေတယ်ဆိုလို့ရှိရင်ဥမာကျွန်တော်ဒီနားလေးမှာကျွန်တော်ဒီ home ကာဆာလေးကိုထောက်လိုက်ပြီးတော့ save လုပ်လိုက်ပါမယ်။ save လုပ်လိုက်ပြီးတော့ဒီပပတ်လေကျွန်တော်အရင်ပပတ်လေကကျွန်တော်ရဲ့ community ပဲကျွန်တော်ရဲ့လူမှုပေါင်းစပ်ဆက်ဆံရေးဒေတာပဲအဲ့ဒါကိုဆက်တက်လုပ်မလားကြော်မလားလို့မေးတာလေကျွန်တော် skip လုပ်လိုက်ပါမယ်ကြော်လိုက်ပါမယ်အဲ့ဆိုလို့ရှိရင်ကျွန်တော် home ကိုဆက်တက်လုပ်ပြီးပါပြီနောက်ပဲအချိန်မှဖြစ်ဖြစ်ကျွန်တော် home ကိုသိကျင်တယ်ဆိုလို့ရှိရင်ဒီမျိုးလူမျိုးနှိပ်လို့ရပါတယ်နောက်တစ်ခါကျွန်တော်လက်ရှိရောက်နေတဲ့ဒေတာနဲ့ကျွန်တော်လက်ရှိရောက်နေတဲ့ဒေတာနဲ့ကျွန်တော်အိမ်နဲ့ဘလောက်กว่าလဲဆိုလို့ရှိရင်ဒီမှာ9နာရီနဲ့41မိနစ်လို့ရေးထားပါတယ်ဝင်းစားဝင်းမိတ်ထဲမှာ9:30လို့ဖော်ပြထားပါတယ်နိုင်ငံသားကိုအခုမှဆရောက်တဲ့သူတွေအရက်တွေကအစ်စ်တခုကိုဆရောက်တဲ့သူတွေကိုယ်အိမ်တော့မဟုတ်ဘူးကိုယ်အိမ်လိုနေရမယ့်အဆောင်အပတ်မန်ဟိုတယ်တဲကူကန်အစားရှိတဲ့နေရာတွေကိုရောက်လို့ရှိရင်ကိုယ်နေရာကိုမမှန်မိခင်မှာ home ဆိုတဲ့စက်တင်လေးချတာလို့ရှိရင်ကျွန်တော်တို့ကကိုယ်အိမ်ကိုပြောင်းတဲ့အခါမှာမိုးချုပ်ပြီးပဲဖြစ်စေကိုလမ်းမကျွမ်းကျင်လိုပဲဖြစ်ဖြစ်ကားတစ်စီးဆိုင်ကတစ်စီးခေါ်တဲ့အခါမျိုးမှာလည်းဒီကောင်းကိုအလွယ်တကူနဲ့ကျွန်တော်တို့အသုံးချလို့ရပါတယ်နောက်တစ်ခုကဟုံးရင်အောက်မှာဝတ်ပါဝတ်ကိုလည်းကျွန်တော်ထုံးကြီးလောက်အောင်မယ်ကျွန်တော်လောလောဆယ်ထည့်ထားတဲ့ဟာလေးကိုဖယ်လိုက်ပါမယ်ဖယ်ပြီးတော့ကျွန်တော်အစ်စ်ဝတ်လို့လုပ်လိုက်ပါမယ်ဥမာကျွန်တော်တို့ကအလုံးလုံးတယ်ပေါ့နော်ဘိုးတထောင်မှာအလုံးလုံးတယ်ဘိုးတထောင်ရန်ကုန်လို့ကျွန်တော်ရိုက်လိုက်မယ်ရဲလိုက်ပြီးတော့ကျွန်တော်တို့ဟုတ်ပြီဘိုးတထောင်ဘက်မှာအလုပ်လုပ်တာလေဆိုပါတော့ကျွန်တော်တို့က City Express မှာအလုပ်လုပ်တယ် City Express မှာအလုပ်လုပ်တယ်ဆိုရင်ဒီမှာကုန်ကလန်းပေါ် City Express နေရာလေးကိုကျွန်တော်တို့ထောက်လိုက်ပါမယ်ထောက်လိုက်ပြီးတော့ကျွန်တော်တို့ save လုပ်လိုက်ပါမယ်ထုံးဒီလောက်အောင်မဲ့ကိုယ့်ရဲ့ commute ကိုဆက်တက်လုပ်မလားကြော်လိုက်မလားဆိုတော့လောလောဆယ်ကျွန်တော်ကြော်လိုက်ပါဦးမယ်အဲကြတော့ကျွန်တော်ဒီမှာ work ကိုပြီးပါပြီအဲကြတော့ကျွန်တော် work ကနေပြီးတော့အခုကျွန်တော်အလုပ်လုပ်နေတဲ့နေရာနဲ့အခုကျွန်တော်ရောက်ရှိတဲ့နေရာနဲ့ဘယ်လောက်กว่าတယ်လဲအဲကျွန်တော်ဒီလိုအလွယ်တကူသိလို့ရတယ်နောက်တစ်ခုက you are location မှာကျွန်တော်တို့ကခုန home ကိုကျွန်တော်တို့ထည့်ထားတယ်အဲကျွန်တော် home ကိုရိုက်ထည့်လိုက်ပါမယ်အဲကျွန်တော်နေ့စဉ်ကျွန်တော်အိမ်ကလာပါမှာရှိတယ်အဲကျွန်တော်အလုပ်ကဘိုးတထောင်မှာရှိရဆိုရင်ကျွန်တော်ရဲ့အိမ်နဲ့
အလုံးနဲ့က 2.8 မိုင်၄၀၁၈မိနစ်ခန့်ဝါရပါတယ်။အဲ့ဒါလေးကိုကျွန်တော်တို့အရေးကြီးတာသိထားလို့ရပါတယ်။ဟုတ်ပြီ။အဲ့ဒါတော့ကျွန်တော်ကပထမဆုံးအနေနဲ့ကိုယ်ကမှတ်သုံးမယ်ဆိုလို့ရှိရင် home နေရာမှာရယ် work နေရာမှာရယ်ကျွန်တော်တို့ထည့်လို့ရပါတယ်။အဲ home နဲ့ work အပြင်ကျွန်တော်တို့ကဥပမာထားပါတော့ headquarter လို့ဘာလို့ထည့်ခြင်းလဲဆိုလို့ရှိရင်လည်းကျွန်တော်တို့ထည့်လို့ရပါတယ်။ကျွန်တော်အခုဒီမှာဆိုလို့ရှိရင်ဒီ Florida Hotel လိပ်စာကိုကျွန်တော်ထည့်ထားပါတယ်။အဲ့ဘာရဲ့လိပ်စာကိုကျွန်တော်ထည့်ထားပါတယ်။အဲ့တော့ကျွန်တော်နောက်တစ်ခုကသွားရမှာ save plate နေရာတစ်ခုကိုကျွန်တော်သွားပြီးအကြောင်းမျိုးကြောင့်ကျွန်တော်တို့သွားပြီးလို့ကြိုက်တယ်ဆိုရင်လည်းကျွန်တော်တို့ favorite လုပ်ထားလို့ရပါတယ်။နောက်တစ်ခုကကျွန်တော်နေရာတစ်ခုကိုသိထားတယ်ကြားထားတယ်တယောက်ယောက်ရေးလို့သိထားကျွန်တော်နောက်သွားတင်တယ်ဆိုလို့ရှိရင်ကျွန်တော်တို့က one to one to go အနေနဲ့သွားလို့ရပါတယ်။နောက်တစ်ခုကအောက်မှာပါတဲ့ land to say enjoying lecture time at coffee နေပြီးတော့ bus academy institution in myanmar now recreation memory happy and near future destination အစားရှိနေပြီကျွန်တော်တို့လိုချင်တဲ့ခေါင်းစဉ်တိုင်းကျွန်တော်တို့ list လုပ်ထားလို့ရပါတယ်။အဲ့လို list လုပ်ထားခြင်းအပြင်ကျွန်တော်တို့ကတူရာတွေစုပြီးတော့ဥပမာဆိုပါတော့ရန်ကုန်မြို့မှာကျွန်တော်တို့ညဘက်ထိုင်ခြင်းနဲ့ထိုင်လို့ကောင်းတဲ့ဘားဘယ်နှခုရှိသလဲ။ကျွန်တော်တို့လက်ရှိရောက်နေတဲ့နေရာဘယ်နေရာနဲ့အနည်းဆုံးလဲကျွန်တော်တို့နဲ့အတူတူလိုက်မဲ့စနေချင်းနေရာဘယ်ဘားကိုအကျိုက်ဆုံးလဲ။အဲ့လို option လေးကိုရေးဖို့တော့ကျွန်တော်တို့က list လုပ်ထားလို့ရပါတယ်။ဥပမာပေါ့ကျွန်တော်ဒီမှာတစ်ခုနမူနာပြပေးပါမယ်။ဥပမာပေါ့ enjoying lecture time at cafe ။ ဒီနေရာလေးရှိပါတယ်။ဒီနေရာလေးရှိတဲ့အခါကျတော့ဒီမှာကျွန်တော်5ခုထည့်ထားပါတယ်။5ခုထဲမှာကျွန်တော်5နေရာသုံးလည်းပြပါပြီ။ကျွန်တော်ရေးထားတာက Nepido is the newly capital city of Myanmar. It is situated in the central drying zone and the weather is relatively hot. Therefore, cafe is essential to spend your time there.Here is the list you should visit and try drink and food. အဲ့မှာဆိုလို့ရှိရင်ကျွန်တော်ပထမဆုံး recommend ပေးချင်တာကတော့ JCTT Maywood Lab ဆိုတဲ့မြို့မစဉ်မြို့ဖက်နာက coffee line လေးပါ။ကျွန်တော်ဒီလောက်ဆိုရင် coffee line တစ်နေ့တစ်ကျော်လောက်ရှိပါပြီဖွင့်ထားတာ။အဲ့တော့ဒီ coffee line နဲ့ပတ်သက်လို့မှတ်ချက်လေးလည်းဒီမှာပြပြဆုံးဆုံးကျွန်တော်ရေးထားပါတယ်။ကျွန်တော်အနေနဲ့ကတော့ပြီးခဲ့တဲ့ April ကကျွန်တော်သွားလည်းဖြစ်ပါတယ်။နော်။နောက်တစ်ခုကသူ့ကို review ပေးထားတယ်39ယောက်ရှိပါတယ်စုစုပေါင်း review ရတာကသူ့ရဲ့ rating က 3.9 ရပါတယ်နောက်တစ်ခုကတော့ golden plate ပါ TRV landing မှာရှိတယ်ကျွန်တော်တို့မနက်စာနေ့လည်စာအများအားစာနေရဲ့ sign in sign ဖြစ်ပါတယ်သူကတော့16 review ရှိပါတယ် rating ကတော့ 3.9 ရပါတယ်နောက်တစ်ခုကတော့ mindy ဟာပါ mindy ဟာကဒီမှာကျွန်တော်တို့အယုတ်ကလေးနေရှိပါတယ်နောက်တစ်ခုကတော့တိုက်တာကတော့ simlan cafe ပါရာသထာမီလမ်းပေါ်မှာတည်ရှိပါတယ်ဝင်းကြီးများရုံးဘက်ကိုသွားတဲ့နေရာပါမှာပါနောက်တစ်ခုကတော့ကျွန်တော်တို့ပြင်မနာမှာရှိတဲ့ဆန်တော်မီကဖေးပါသူကတော့ကျွန်တော်တို့ရိုးရာ traditional လက်ဖက်ရည်တန်းဖြစ်ပါတယ်ဒါပေမဲ့လို့ကျွန်တော်သူ့စီမှာသွားတဲ့အခါမှာမုံရောသူ့ရဲ့လက်ဖက်ရည်ရောဟာတော်တော်ကောင်းပါအဲ့တော့ကျွန်တော်ဒီဥစားလေးကတော့ကျွန်တော်နေပြီးတော့ပတ်လည်မှာရှိတယ်ကျွန်တော်ကြိုက်တဲ့ coffee ဆိုင်လက်ဖက်ရည်တန်းလေးကို list လုပ်ထားပါမိတ်ဆွေတို့လည်းဥပမာလူငယ်တွေအတွက်ဆိုလို့ရှိရင်အမှဂိမ်းဆိုင်ကြီးရန်ကုန်မြို့မှာဂိမ်းဆိုင်တွေတခုရှိတယ်ဥပမာမန္တလေးမှာရှိတဲ့ရုပ်ရှင်ရုံတွေစည်းရင်ပေါ့ဥပမာမန္တလေးမှာရှိတဲ့အကင်ဆိုင်တွေစည်းရင်ပေါ့အဲဒါမျိုးလေးတွေကျွန်တော်တို့ဖန်တီးလို့ရပါတယ်ဒါလေးတွေရတယ်အသုံးဝင်ပါတယ်ဒီမှာဆိုလို့ရှိရင်ကျွန်တော်နောက်တစ်ခု list လုပ်ထားက Happy and Near Future Destination ဆိုပြီးတော့ကျွန်တော်ဒီမှာလုပ်ထားပါတယ်ဘန်ကောက်မှာရှိတဲ့ဖရတ်နခွန်စီအယုဓယာရဲ့ Dream Hall ဆိုတဲ့ပန်းကြံရဲ့နောက် Temple of Immortal Buddha ကျွန်တော်မြာဖရာရဲ့လူတိုင်းသိနေကြတဲ့နာမည်ကြီးရဲ့ Maran Tussaud Bangkok ရဲ့နောက်တစ်ခုက Sea Life Bangkok Ocean War ရဲ့နောက်တစ်ခုက Safari War ရဲ့ဆိုပြီးတော့ကျွန်တော် Bangkok မှာပွားလည်လို့ကောင်းတဲ့နေရာလေးလောက်ထားပါတယ်ဟိုတလောကကျွန်တော်မိတ်ဆွေတယောက်က Bangkok သွားလို့ရှိရင်ဘယ်နေရာလေးလဲသင့်တယ်လဲဆိုတဲ့ဟာမျိုးကိုသူကအကုန်တိတိကျကျသိချင်တယ်ကိုကြီးပေးပါဆိုတော့ကျွန်တော်ဒီ list လေးကိုဖန်တီးပြီးတော့သူ့ကိုကျွန်တော် email လေးတစ်ချက်ပို့ပြီးတော့ဒီမှာကျွန်တော် share လိုက်ပါတယ်ကျွန်တော် share လိုက်တယ် share လိုက်တဲ့အခါကျတော့ဒီမှာကျွန်တော် email ရှိပါတယ်ကျွန်တော် gmail ကိုဝင်ပြီးတော့မှမိတ်ဆွေတယောက်ကိုကျွန်တော် share လိုက်တဲ့အခါကျတော့သူ့အနေနဲ့လည်းလောလောကူကူနဲ့သိသွားပါတယ်ဒါကတော့ကိုကမှတ်သုံးရတဲ့ဟိုကောင်းကျိုးလေးတွေပါအဲတော့နောက်မှာတော့ကျွန်တော်တို့ဘယ်နေရာကိုကျွန်တော် follow လုပ်ထားလဲဒီရွှေမိုးကြီးဆိုတာကျွန်တော်လက်ရှိရောက်နေတဲ့ရွှေတောင်သားကတက်စီဆိုင်တစ်ဆိုင်မှာသူ့ဆိုင်ရဲ့ location လေးတွေအများတန်းပြောင်းနေတာဆိုတော့မတိမိနေလို့ကျွန်တော်ကြည့်ဖို့ဆိုပြီးသူ့ကိုကျွန်တော် following လုပ်ထားပါတယ် reservation ဆိုတော့ဒီ Google Map ကနေပြီးတော့ Gmail နဲ့ Google
ုကက်ကလင်နာကိုအခြေခံပြီးတော့သူတို့ဘက်ကဖန်တီးထားတာပါဥမာပေါ့ National Blood Bank မှာအမျိုးသားသွေးလူမှာကျွန်တော်သွေးလူလေးရှိပါတယ်ကျွန်တော်သွေးလူလေးပြည့်တဲ့ရက်ကိုသူကနေပြီးကျွန်တော်စီ email လမ်းပို့တဲ့အခါမှာနောက်ထိုင်းမှာလည်းကျွန်တော်သွေးလူလေးရှိပါတယ်အဲ့ဒါလေးကို email လမ်းပို့တဲ့အခါမှာကိုကက်မက်ကနေပြီးတော့လို့လို့ကျွန်တော်အတွက်ဒီ reservation ကို booking ကိုကျွန်တော်တို့မှတ်ထားပေးပါတယ်။ဒါတွေကတော့ကျွန်တော်နောက်ဆုံးလည်ခဲ့တဲ့နေရာတွေပါ။ဥမာပေါ့ကျွန်တော်နောက်ဆုံးလည်ခဲ့တဲ့နေရာတွေဆိုအဲဒီမှာမက်ထီလာမှာရှိတဲ့ရွှေသွေး hostel နောက်ဒီမှာ AIA bank နော်နောက်တစ်ခါ visit education high school နောက်ဒီနေ့မနက်မှာဆိုလို့ရှိရင်ကျွန်တော်ရွှေဘုံသာမူကြီးဖျားအဲ့မတိုင်ခင်မှာဆိုရင်ကျွန်တော်ဒီမှာမနေ့ကမြို့မဆေးတပေကုန်းဆေးအဲ့နောက်တစ်ခါကျတော့ Royal Princess အစားရှိရတာလေကိုကျွန်တော်လည်ခဲ့ပါတယ်။နောက်ဆုံးတက်ကတော့မတ်ပါခင်ဗျ။မတ်မှာတော့ကျွန်တော်တို့ဒီ project တွေလုပ်တဲ့အခါမှာဒီကျွန်တော်တို့ကိစ္စတစ်ခုကိုသိတဲ့အခါမှာဥပမာပေါ့မြန်မာနိုင်ငံမှာဟာ immigration checkpoint တွေကိုရှိတယ်လေ။အဲ့ဒါတွေသိတဲ့အခါမှာ project ပုံစံမျိုးလေးကျွန်တော်တို့လုပ်ထားတာဒီမှာဆိုလို့ရှိရင် Thailand ရဲ့ crossing area တွေကိုသူတို့အကုန်ကြားပါတယ်။အားလုံးပေါင်းကြည့်မယ်ဆိုလို့ရှိရင်သူ့မှာသူပတ်ဝန်းကျင်နိုင်ငံတွေရောအကုန်အပြီးစီသူမှာအလုံးပေါင်း60ကျော်ပေါ့နော်အဲ60ကျော်ကိုသူအကုန်ဖော်ပြထားပါတယ်ဥမာလာအိုနယ်ဇက်မှာဘယ်နှခုရှိတယ်လဲကမ္ဘောဒီးယားနယ်ဇက်မှာဘယ်နှခုရှိတယ်လဲမြန်မာနယ်ဇက်မှာဘယ်နှခုရှိတယ်လဲမလေးရှားနယ်ဇက်မှာဘယ်နှခုရှိတယ်လဲအဲ့ဒါတွေကိုသူကတက်တက်လာလာဖော်ပြထားပါတယ်တကယ်လို့မိတ်ဆွေတို့ရဲ့တငယ်ချင်းတယောက်ကဒီ information ကိုလိုပဲလို့ရှိရင်အလွယ်တကူနဲ့ပဲသူ့ရဲ့ email ကိုပဲဖြစ်ဖြစ်သူ့ရဲ့ messenger ကိုပဲဖြစ်ဖြစ်အလွယ်တကူ share လို့ရပါတယ်အဲ့ကြတော့ကျွန်တော်ပြောပြချင်တာကတော့ဒီနေ့အနေနဲ့ကဒီ my place မှာပါတဲ့ tool လေးတွေကိုတက်တက်လာလာကျွန်တော်ပြောပြချင်ပါတယ်နောက်တစ်ခါကျွန်တော်တို့ Google Map မှာကျွန်တော်တို့ဘာလုပ်လို့ရမလဲဥပမာကျွန်တော်တို့ Google Map မှာ level တစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုမြင့်သွားတဲ့တစ်ပိုင်းနဲ့ဆက်သူက package လေးတွေပေးပါတယ်နောက်တစ်ခါကျတော့ကျွန်တော်တို့ပို့ပြီးတော့သုံးလို့ရမယ်2လေးတွေလည်းပေးပါတယ်ဥမာကျွန်တော်ဆိုလို့ရှိရင် level 10 ထိရောက်သွား level 9 ထိကျွန်တော်ရောက်သွားပါပြီ level 9ရောက်ဖို့အတွက်ကျွန်တော်တို့အမှတ်တွေဘယ်လောက်ရခဲ့တယ်လဲဥမာ9400နဲ့မှ333မှာကျွန်တော်ရခဲ့ပါတယ်အဲ့ဒါတွေကိုကျွန်တော်တို့ဘယ်လို contribute လုပ်မလဲ Google Map ကိုဘယ်လိုစနစ်စကြသုံးမလဲအဲ့ဒါလေးနဲ့ပတ်သက်လို့လည်းကျွန်တော်ပြောပြခြင်းပါတယ်အကြတော့ဒီနေ့အနေနဲ့ကတော့ကျွန်တော်မိတ်ဆွေတို့ကိုအခုလို့ရှယ်ခွင့်ရတဲ့အတွက်ကြောင့်မလို့ကျွန်တော်အများကြီးဝမ်းသာပါတယ်တကယ်လို့များကျွန်တော်ရဲ့ဒီ Google Map နဲ့ပတ်သက်လို့ရှယ်တာလေးတွေကိုသဘောကျတယ်အဲနောက်တစ်ခါတိကျပို့ပြီးတော့အကြောင်းအရာလေးတွေကိုပို့ပြီးသိချင်ကြတယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ channel လေးကိုလည်း subscribe လုပ်ထားဖို့တောင်းဆိုပါရစေနောက် notification bell လေးကိုလည်းနှိပ်ပေးထားဖို့တောင်းဆိုပါရစေအားလုံးမင်္ဂလာပါခင်ဗျာစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေခင်ဗျာ